Ninya Tanaro Deki, Natalmaya, Nazan Kupne, Goza Deki, Town Pelia, Kunasin Ship. Ki Deki, Natalna Sekun Zanari Lassi, Inhani Yamu Mute, Tamu Mune, Tamu Giwai de Mayoma. She said, Chow Chin, Yap Sun Tana, Umbwe, Tame, Chipin. Chimbalato, Yeranako, you two diabwe. A two diabwe, my hojare, diado. Dinina, Pona Lumpi Nanaga. A deka can samu a yak, sir, diad. A deka. ခန္ဓာစာမှုအရေးအတိတ်ကနေပြီးတော့လိုက်ပြီးတော့လွမ်းမိုးနေတဲ့ခန္ဓာစာမှုအရေးတနေ့ကစာကြည့်တိုင်းနေပြီးတော့ဆာဒုံဟုတ်စာကြည့်တိုင်းပြင်ရှင် ဘုရားယူလာလို့ဘုန်းကြီးဆရာစောကြီးရဲ့ဘုရားဆရာစောကြီးရဲ့ဝတ္ထုလေးပန္တပြံဝတ္ထုတွေကိုကြည်လည်တဲ့ခါမှာအတိတ်ကအရေးဆိုတဲ့အဲဝတ္ထုလေးတစ်ပုဒ်တွေ့တယ်အဲဒီဝတ္ထုလေးဖတ်တော့မှဖြစ်တယ်အဲအချိန်မရသေးတာနဲ့ဒီကြားထဲမှာစာရေးတာတွေနောက်တရားပွဲတွေဝတ်ရှော့တွေအဲ့ဒါတွေရှိနေတော့ ခေါင်းစည်းပဲကြည့်မိတယ်။အဲ့ဒီဆရာစောကြီးရဲ့ပါဠိပြန်ဝတ္ထုခေါင်းစည်းကိုလိုက်ပြီးတော့ဘုန်းကြီးကလူတွေရဲ့စိတ်ခံစားမှုအကြောင်းတစ်ခုလည်းပဲနေရာတိုင်းမှာဟောရတဲ့ကြောင့်လည်းအတိတ်ကခံစားမှုအရေးဆိုပြီးတော့ဒီတရားခေါင်းစည်းကိုပေးခြင်းဖြစ်ပါတယ်။ခံစားမှုအရေး အရေးကအမျိုးမျိုးရှိအဲ့ဒီအမျိုးမျိုးထဲမှာအတိတ်ကိုပြန်ပြီးတော့နောက်ကြောင်လှည့်ကြည့်တဲ့အခါမှာအတိတ်ကဒစေဖြစ်မနေဘူးတချို့ကအတိတ်ကဒစေဖြစ်ပြီးတော့ကိုယ်ကိုအမြဲတမ်းချောက်တယ်ချောက်နေတဲ့အခါကျတော့ပြည့်စုံပါမှာနေရတာပြည့်စုံပါအခိုက်အတန့်မှာနေရတာနေလို့အပြည့်ဝမိမိရဲ့ဘဝကိုအပြည့်ဝနေလို့မရဘူး ဘာလို့အပြည့်ဝနေလို့မရတော့ဆိုတော့အတိတ်ကခံစားမှုအရေးကစိတ်ခံစားမှုအရေးကလာပြီးတော့လွန်မိုးနေလို့တွေးရတယ်ပဲအတိတ်အကြောင်းပဲအတိတ်အကြောင်းကိုအတိတ်ကအတွေ့အကြုံအကြောင်းပြုပြီးတော့အတိတ်ကဒီလိုဖြစ်ခဲ့တဲ့အဲ့ဒီအတိတ်ကာလမှာရှိခဲ့တဲ့စိတ်ခံစားမှုကိုအကြောင်းပြုပြီးတော့ အနာဂတ်ကိုမှန်းဆအတိတ်မှာမျောလင့်ချက်တွေအောင်မြင်ခဲ့တယ်ပြီးဝခဲ့တယ်ဆိုရင်လည်းပဲအနာဂတ်မှာဒီအောင်မြင်လေးမယ်လို့အဲ့ဒီလိုအနာဂတ်ကိုအတိတ်ကအတွေ့အကြုံနဲ့မိမောင်းထိုးပြီးတော့စိတ်ကူးကြတယ်အနာဂတ်ကို English word project the future anaga ko mi mong thu da le ko sait ku yin ne mi mong thu da de chou chao le be atait ma sait khan sa mu sait dan ya de sait dan dan che de mya da khan cha lo anaga ko le chao ni de ai chao sait ga ba ni la rong so lo atait ga atwe chou ne la da de ni ya pin byo me so yin atait ga anaga ko a mya ji lwa mo de အနာဂတ်ရင်လွမ်းမိုးတာမဟုတ်ဘူးပြစ္ဆုတ်ပံကိုလည်းလွမ်းမိုးအနာဂတ်ကြောင့်တွေးတာကဘယ်မှာတွေးတော့ပြစ္ဆုတ်ပံမှာနေပြီးတော့အနာဂတ်ကြောင့်တွေးတာဒါကြောင့်အတိတ်ကအနာဂတ်ကိုရောပြစ္ဆုတ်ပံကိုရောတော့လွမ်းမိုးနေတရားပွဲတပွဲထဲမှာဘုံဘုံဟောခဲ့တဲ့ဟာလေးအဲ့ဒီဟာလေးနဲ့စာကျင်တယ်ဒါပါတော့ဆိုတော့
မိမိရဲ့နှလုံးသားထဲမှာမြေခွေးနှကောင်ရှိတယ်တကောင်ကအနက်တကောင်ကအဖြူမြေခွေးအနက်ဆိုတာကအဲ negative ဖြစ်တဲ့စိတ်ခံစားမှုတွေမကျေနပ်တာတို့စိတ်ညစ်တာတို့အမနာလိုတာတို့ဝန်တိုတာတို့ကြောက်လန့်တာတို့အဲ့ဒီအခံစားမှုတွေအမုန်းတရားတို့အဲ့ဒီခံစားမှုတွေအားလုံးအကုန်လုံးသူကအဲမြေခွေးအနက်နဲ့တူတယ်အလူတိုင်းရဲ့စိတ်ထဲမှာရှိတယ်ယဟန္တာမဖြစ်သေးရင်လူတိုင်းရဲ့စိတ်ထဲမှာရှိတယ်သောရပန်တက္ကရာကအနာဂံဆိုရင်တော့ဒီမြေခွေးကတိတ်ပြီးတော့အဲခေါင်းမထောင်တော့ဘူးအဖြူလည်းရှိတယ်မြေခွေးအဖြူလည်းရှိတယ်လူတိုင်းရဲ့စိတ်ထဲမှာမေတ္တာရဲ့မျိုးစေ့ကရုဏာရဲ့မျိုးစေ့မုဒိတာမျိုးစေ့ဥပေက္ခာမျိုးစေ့ဒီမျိုးစေ့တွေရှိတယ်နောက်ပြီးတော့အတိညာရဲ့မျိုးစေ့ဉာဏ်ချဲ့ပြီးတော့ပြောရင်အဲ့ဒီအတိညာအစဉ်မြင့်ဆုံးဆိုရင်တော့ပုဇင်ခုနပါဘူးအဲ့ဒီမျိုးစေ့တွေလည်းရှိတယ်ဒါကတော့မြေခွေးအဖြူပေါ့အဲ့တော့နေစဉ်ဘဝမှာဒီမြေခွေးနှကောင်ဘယ်ကောင်ကိုကိုကအစာကျွေးမှာတော့မြေခွေးအနက်ကိုအစာကျွေးမှာလားအဖြူအစာကျွေးမှာလားမြေခွေးအနက်ကိုအစာကျွေးတယ်ဆိုရင်တခါတဲ့မျက်စိရနေမြင်မြင်သမျကိုကမမမကန်တဲ့နှလုံးသွင်းမှုနဲ့အဲ့ဒီအာယုံကိုယူတယ်ယူပြီးတော့စိတ်ထဲမှာရှိတဲ့မြေခွေးအနက်ကိုကျွေးတယ်မြေခွေးအနက်ကဒီပုံစံမျိုးနဲ့အားကောင်းတာမှန်ကန်တဲ့နှလုံးသွင်းမှုယောနိသောမနတိကာရမှန်ကန်တဲ့အမြင်တမာဒိဋ္ဌိ right attitude အဲ့ဒီဟာအဲ့ဒီကနေတဆင့်မျက်စိရနေဒီအချက်လက်တွေ information တွေကိုတွေးနေနားနေပြီး information တွေတွေးနေအဲ့ဒီလိုတွေးနေဆိုရင်ဟိုအာယုံဆိုတဲ့အစာဘုဒ္ဓစီရောက်သွားတော့ဆိုတော့မြေခွေးအဖြူစီရောက်သွားတယ်ကုသိုလ်စိတ်ဖြစ်တယ်ပေါ့ဒါကြောင့်အမဲဒီမြေခွေးအမဲကိုကျွေးမလားမြေခွေးအဖြူကျွေးမလားဆိုတော့မိမိမှာရွေးချယ်ပိုင်ခွင့်ရှိတယ်ရွေးချယ်ပိုင်ခွင့်ရှိတယ်ဆိုတာကိုအားလုံးကစိတ်ထဲမှာမှတ်ထားဖို့ဒါပေမဲ့လည်းပဲဒီနေရာမှာတချို့လူတွေတချို့ကကိုယ်ဟာကိုရွေးချယ်ရမှန်းလည်းမသိဘူးရွေးချယ်နိုင်ခွင့်ရှိမှန်းလည်းမသိဘူးဘာလို့မတိတာတော့ဆိုတော့ငယ်ငယ်ကလေးအစားပြီးတော့ကိုယ့်ရဲ့စိတ်ကြောင့်ကိုမတိခင်ကြတဲ့ဒီပတ်ဝန်းကျင်နေပြီးတော့မိမိကိုယ်ကိုဟို PRB ပုံသွင်းလာတဲ့အင်္ဂလိပ်လိုသူတို့ trauma လို့ခေါ်တယ်မြန်မာလိုဘယ်လိုခေါ်မလဲမသိဘူးဒါဆေးပညာစကား trauma စိတ်ထဲမှာရှိတဲ့ဒဏ်ရာဒဏ်ချက်တွေကစိတ်ကိုပြောင်းလဲစေစိတ်ကိုပြောင်းလဲစေ negative ဘက်ကိုပြောင်းလဲစေမကောင်းတဲ့ဘက်ကိုပြောင်းလဲစေငငယ်တုန်းကဥပမာမိဘရဲ့ခရီးဆိုင်မှုကိုမခံရတဲ့ကလေးဆိုရင်သူကကိစ္စမျိုးမခံရကြတော့ငါပါအဖြစ်များရှိလည်းမသိဘူးဆိုသူမသိစိတ်ထဲမှာအဲ့ဒါတွေတွေးပြီးတော့ဒီကလေးကအလိုလိုအားငယ်တယ်အားငယ်တယ်ဆိုတာပါဠိလိုဒေါသလို့ခေါ်တယ်အဘိဓမ္မာလိုဒေါသအားငယ်တယ်ဒီဒေါသဟာပဲစိတ်ဆိုးတာလေဒေါသဒါကြောင့်အားငယ်တဲ့အားငယ်တဲ့လူကသူကစိတ်ဆိုးတာလေစိတ်ဆိုးလို့
စိတ်ပေါက်ကွဲတယ်လည်းပေါက်ကွဲလွယ်အလိုမကျတာလည်းအလိုဖြစ်လွယ်တယ်အလိုမကျတာလည်းပဲဒေါသပဲစိတ်ဆိုးတာလည်းဒေါသပေါက်ကွဲတာလည်းဒေါသကြောက်တာလည်းဒေါသအဲ့ဒီလိုအတိတ်ကအရေးတယ်ဟာတူးချင်းအနေနဲ့လည်းရှိနေတယ်သူကတည်ရှိနေတယ်မိသားစုတစုအနေနဲ့တည်ရှိနေတယ်မိသားစုထဲမှာအဖေလှုပ်တဲ့လူအမေလှုပ်တဲ့လူကဟာငါထောကဒီလိုအပြောခံဘူးတဲ့ဒီလိုဖြစ်ဘူးတဲ့အဲ့ဒီလိုစိတ်တန်ရာတန်ချက်တွေကိုအဓိကထားပြီးတော့ကလေးတွေကိုဒီကလေးတွေရဲ့စိတ်ထဲမှာရှိတဲ့မိခွေးအနက်ကိုအစာကျွေးအစာကျွေးတယ်ဆိုရင်ဒီကလေးကလည်းပဲပတ်ဝန်းကျင်ကို나ကြီးတဲ့ကလေးဖြစ်သွားတယ်သူများကိုမယုံကြည်တဲ့ကလေးဖြစ်သွားတယ်ဒါပတ်ဝန်းကျင်နေပြီးတော့မိမိကိုယ်ကိုပုံသွင်းပေးတဲ့ပုံအဲဒါပတ်ဝန်းကျင်ဆိုတာတဲ့အရေးကြီးတယ်မတိစိတ်အဲမှာဒီမဲနဲ့တဲ့စိတ်ခံစားမှုဆိုတဲ့ negative emotion တွေမတိစိတ်တိစိတ်နဲ့မတိစိတ်အဘိဓမ္မာထဲမှာရောစိတ်ဓာတ်ပေတာထဲမှာတိစိတ်မတိစိတ်နှစ်ခု conscious mind and subconscious mind တိစိတ်ကတော့တတိနဲ့အဲတတိရှိတဲ့စိတ်ဘာလုပ်နေလဲဆိုတော့ကတိနေတဲ့စိတ်မတိစိတ်ကတော့ခေါ်ရောက်ကမတိစိတ်ဆိုတော့အဲ့ဒီမတိစိတ်ထဲမှာဒီစိတ်ခံစားမှုဒီအတွေးတွေတွေရှိနေအဲ့ဒီမတိစိတ်ထဲမှာရှိနေတဲ့စိတ်ခံစားမှုမတိစိတ်ထဲမှာရှိနေတဲ့စိတ်ခံစားမှုတွေသူမြေခွေးဆိုတဲ့အတိုင်းဒရိစံပုံစံမျိုးသူပြုတ်မှုတယ်ဒရိစံဆိုတာကသူကအတွေးခေါ်နဲ့ပြုတ်လောက်တာမျိုးကရှားတယ်impulses ရမြန်မာလိုဘယ်လိုခေါ်မှမသိဘူး impulses ဆိုတဲ့ကသူဟိုမတိစိတ်နဲ့ဒီလိုတုံ့ပြန်နေတယ်တဘာဝတွေးပြီးတော့တုံ့ပြန်နေမှာသူတဘာဝနဲ့ဒီလိုတုံ့ပြန်နေတယ် impulses အဲ့ဒီပုံစံမျိုးနဲ့တုံ့ပြန်နေပတ်ဝန်းကျင်ကိုတုံ့ပြန်တနည်းအားဖြင့်ပြောမယ်ဆိုရင်အတိကဥမဆောင်တော့တတိဥမဆောင်တော့မေတ္တာဥမဆောင်တော့အဲ့လိုအဲ့ဒီမတိစိတ်ထဲမှာရှိတဲ့စိတ်ခံစားမှုအဲ့ဒီစိတ်ခံစားမှုတွေကိုတိပ္ပံပညာရှင်တွေလေ့လာကြည့်တဲ့အခါကျတော့သူကအဲ့ဒီမတိစိတ်ထဲမှာရောက်သွားတဲ့မတိစိတ်ထဲမှာကိုတူလောင်ထားတဲ့ဒီ negative emotion အကုသို့အခြေခံတဲ့စိတ်ခံစားမှုတွေဟာလူမျိုးမရွေးဒီတိုင်းပဲဖြစ်တယ်ဒေါသဖြစ်တဲ့ဆိုရင်ဥရောပလူတွေမတိစိတ်ထဲမှာထိမ့်သိမ့်ထားတဲ့ဒေါသအာရှလူတွေမတိစိတ်ထဲမှာထိမ့်သိမ့်ထားတဲ့ဒေါသဘာမှကွာခြားချက်မရှိဘူးမနာလိုမှုဖြစ်ပြီးဆိုရင်လည်းအဲ့ဒီမတိစိတ်ထဲမှာအာကောင်းနေတဲ့ဒီမနာလိုဆိုတဲ့စိတ်ခံစားမှုဒီ emotion ဒီ high ရလည်းပဲအင်္ဂလိပ်စီမှာဖြစ်မလား American စီမှာဖြစ်မလားအရှေ့ဥရောပရုရှားလူမျိုးစီမှာဖြစ်မလားမြန်မာလူမျိုးစီမှာဖြစ်မလားအိန္ဒိယလူမျိုးစီဖြစ်မလားတရုတ်လူမျိုးစီသူရဲ့အမူအရာကတူတူပဲမူရာတူပဲ
ဒီဟာလေးကိုဘုံဒီနေ့ဝတ္ထုနှစ်ခုသုံးခုလာတစ်ခုကတော့ဓမ္မပဒထရာနောက်ဂျန်တဲ့နှစ်ခုကတော့ဒီအင်္ဂလိပ်ထဲမှာဖတ်ထားတယ်တဘောရီယာလေးယူပြီးတော့ဘုန်းကြီးကြောပြန်အင်္ဂလိပ်ထဲနေစားရအောင်ဒီအင်္ဂလိပ်မြန်မာနိုင်ငံအင်္ဂလိပ်တွေအုပ်ချုပ်စဉ်တုန်းကမြန်မာနိုင်ငံမှာရဲအရာရှိတယောက် George Orwell ဆိုတဲ့ရှိတယ်အစာရေးနဲ့နောက်ပိုင်းကျတော့ကဘာကျော်နာမည်ကြီးစာရေးဆရာကြီးဖြစ်သွားတယ်သူရဲ့ပရိသတ်အသင်းအင်္ဂလန်မှာရှိတယ် George Orwell ဆိုတဲ့သူရေးတဲ့စာအုပ်တွေထဲမှာတအုပ်ကAnimal Farm Dresden Mia Dresden ရဲ့ခြံပေါ့ Dresden ဒီနေတဲ့ခြံအဲ့ဒါလေးစိတ်ဝင်စားစရာကောင်းတယ်ဒီခြံတစ်ခြံမှာတဲ့ခြံတစ်ခြံမှာလူတယောက်ကအုပ်စိုးတယ် Mr. Jones ရဲ့ဘုကအုပ်စိုးသူပိုင်ရှင်သူကအရန်အတ္တဆန်တယ်တဲ့သူကိုသူစီးပွားရေးကောင်းအောင်ကူညီလှုပ်ဆောင်ပေးတဲ့တိရစ္ဆာန်တွေပေါ်မှာသူတနာညာတာမှုမရှိဘူးအရန်အတ္တဆန်တယ်ရရှိလာတဲ့အကျိုးမြတ်တွေလည်းပဲသူနဲ့သူမိသားစုအတွက်ပဲသုံးတယ်တိရစ္ဆာန်တွေကိုသူကကောင်းကောင်းမှုမကြည့်ရှုဘူးဒိဋ္ဌိဆန်ဒီပုံမှာနှိမ့်ဆက်တယ်ကစီနေတယ်မေတ္တာမထားဒါနဲ့ဒီနေ့ကျတော့သူမွေးတဲ့ဒိဋ္ဌိဆန်တွေထဲကဒေါ်ဝက်အဒေါ်ဝက်တကောင်အဥဆောင်ပြီးတော့ဒီပိုင်ရှင်ဖြစ်တဲ့မစ္စတာဂျုံကိုဒေါ်လန်ဖို့အတွက်ကြံစီဒီလိုကြံစီနဲ့ကြံစီနဲ့မတော်လန်ရဲ့သေးခင်မှာဒီတော်ဝက်ကအာကွယ်လွန်သွားတယ်တဲ့ထိသွားတယ်တော်ဝက်ကထိသွားဆိုတော့သူ့ကိုဆက်ခံတဲ့ဝက်နှကောင်ဝက်နှကောင်သူ့ကိုဆက်ခံသူ့ရထုကိုဆက်ခံတဲ့ခေါင်းဆောင်အဲ့တော့အနောက်နိုင်ငံမှာသူတို့ကဘာပြောလို့ဆိုတော့တခြားတိရစ္ဆာန်နဲ့စာရင်ဒီဘုန်းတို့အာဖရိကကတချို့မြောက်တယ်ကော်ရီလာမြောက်တယ်အဲနောက်ပြီးတော့ဝက်တယ်အဲ့ဒီဒိဋ္ဌိဆန်တွေတခြားဒိဋ္ဌိဆန်တွေထဲပို့ပြီးတော့အင်တယ်လီဂျန့်ရှိတယ်ပေါ့အဲ့အသိဉာဏ်ရှိတယ်ပေါ့သူတို့ကအဲ့လိုယုံကြည်ကြတယ်ဘယ်လိုပဲပြောပြောဒီတော်ဝက်ကိုဆက်ခံတာကဝက်နှကောင်ဒီနေ့ကျတော့အရက်မူးပြီးတော့သူ့ရဲ့အဲဒီဒိဋ္ဌိဆန်တဲ့ it's eight day ဒီတင်းကုတ်တဲ့ခြံတွေကိုကောင်းကောင်းဟိုတော့မခတ်တဲ့မစ္စတာဂျုံအရက်မူးပြီးတော့သူအဲ့ရတဲ့ဝင်သွားတယ်အဲ့ဒီအချိန်မှာဒိဋ္ဌိဆန်တွေအခွင့်ကောင်းယူပြီးတော့သူ့ကိုတိုက်ခိုက်တယ်နှင်ထုတ်တယ်ဘာကြောင့်နှင်ထုတ်တာရောဆိုတော့သူကမကောင်းလို့ဒိဋ္ဌိဆန်တွေပုံမှာမကောင်းလို့ခယုဏမေတ္တာခယုဏမရှိလို့နစ်ဆက်လို့နစ်ဆက်တယ်ဆိုတော့အဲ့ဒီဒေါသကသူက negative emotionအနုတ္တဘောဆန်တဲ့စိတ်ခံစားမှုကိုကြိုးဆန်တယ်ဆိုတာလည်းပဲဒီ negative စိတ်ခံစားမှုတစ်ခုမကောင်းတဲ့စိတ်ခံစားမှုတစ်ခုအဲ့တော့သူ့ကိုနင်ထုတ်လိုက်ပြီနင်ထုတ်လိုက်တဲ့အခါကျတော့ TV ဝက်နှကောင်ကခေါင်းဆောင်နေတယ်
တစ်ကောင်က snowball လို့ခေါ်တယ်နောက်တစ်ကောင်ကတော့Napoleon တဲ့ပြင်သစ်ခေါင်းဆောင်ရဲ့နာမည်မှဲ့ထားတယ်အဲ့ဒါနဲ့သူတို့ကစီးမင်းတွေဗာစီးမင်းတွေထုတ်တုံးဆိုတော့ဒရိစံအားလုံးဟာတဲ့တန်းတူရည်တူရှိတယ်ဆိုပြီးတော့ကြီးညာတယ်အဲ့ဒီလိုကြီးညာပေမဲ့အဲ့ဒီလိုဇာရန်ဒီအဲသဘောရကြီးညာချက်တွေကြီးညာပေမဲ့အဲ့ဒီဝက်နှကောင်ကဘာလို့တုံးဆိုသူတို့အတွက်အစားတွေပို့ပြီးတော့ထားတယ်ပို့ပြီးတော့ယူထားတယ်တခြားဒရိစံတွေအတွက်လျှော့တယ်အဲ့ဒါမျိုးတွေလို့နောက်ပိုင်းကျတော့ဒီဝက်နှကောင်ပဲနော် snowball ဆိုတဲ့ဘက်ကဒီဘေးနားမှာရှိတဲ့လူတွေရောနောက်ပိုင်းရှင်ဟောင်းတွေရောပြန်ဒီသူတို့ကိုလာပြီးတော့တိုက်ခိုက်တဲ့အခါမှာဒီဝက်ကြီးကဥဆောင်ပြီးတော့ပြန်တော်လှန်တယ်တဲ့နိုင်တယ်ဆိုပါတော့နိုင်ပြီးတော့ဒီနေရာမှာသူနိုင်သွားတာကိုဒီကျန်တဲ့ဝက်တကောင်ကသူရဲ့အခန်းကဏ္ဍကိုအတိမတ်မပြုအတိမတ်မပြုရင်မကဘူးဟာဒီလူဒီသူကဒီဝက်ကသူနိုင်သွားတယ်အဲစိတ်ဥဆောင်တက်ခိုက်ပြီးတော့နိုင်သွားတယ်ဆိုတော့ဒီတိုင်းနေတော့ငါ့ကိုကြုံလွားသွားမှာပဲဆိုပြီးတော့သူကစိုးရိမ်ကြောက်လန့်တယ်ပေါ့ he feel threatened in english စိတ်ထဲမှာအလိုလိုနေနေအချင်းချောက်ခံရတယ်အဲ့လိုချင်းချောက်ခံရတော့သူပါလို့တော့ဆိုဒီစိတ်ကောင်းသူများကိုခေါင်းဆောင်ပြီးတော့ရန်သူတွေကိုဒေါ်လန်ပြီးအောင်နိုင်တဲ့ဒီ snowball ဆိုတဲ့ဝက်ကြီးမကောင်းတဲ့အကြောင်းကိုအတင်းနေပြောတယ်အဲဒရိစံနေကြားမှာလူစုတယ်မြင်းတွေကိုလည်းတင်သွင်းတယ်ကြက်တွေကိုလည်းတင်သွင်းတယ်ခွေးတွေကိုလည်းတင်သွင်းတယ်အဲ့ဒီလိုဒရိစံနေအဲ့ channel image ဒရိစံနေအကုန်တင်သွင်းတယ်တဲ့တင်သွင်းပြီးတော့ဒီနေ့ကျတော့အဲ့ဒီNapoleon ဆိုတဲ့ဝက်က snowball ဆိုတဲ့ဝက်ကိုဖြုတ်တော့လှုပ်လိုက်တယ်ဖြုတ်ချပြီးတော့နင်းထုတ်လိုက်အဲ့ဒါနဲ့ဒီဂျန်တဲ့ဝက်ကသူဆက်လက်ပြီးတော့အုပ်ချုပ်တဲ့နေရာမှာသူ့ကိုယ်သူပို့ပြီးတော့အာဏာပေးတယ်သူ့ကိုယ်သူပို့ပြီးတော့ပြည်စည်းဥစားတွေပေးတယ်သူများရဲ့အခွင့်အရေးတွေကိုချုပ်ချက်ကန့်သက်တယ်သူများကိုနှိမ့်ဆက်တယ်အဲ့ဒါမျိုးတွေလုပ်ဒီနေရာမှာဒီဘုသူကိုဖတ်ခြင်းအဖြစ်ဘုန်းကဘယ်လိုသဘောပေါက်တော့ဆိုတော့လူပါဒီပိုင်ရှင်ဖြစ်တဲ့ပထမဆုံးလူမစ္စတာဂျုံကိုသူ့ရဲ့မစ္စတာဂျုံကအကျင့်မကောင်းလို့သူ့ကိုတော်လှန်တယ်သူ့တော်လှန်ဒါပေမဲ့သူ့ကိုတော်လှန်တဲ့ဒီဒရိစံတွေဟာဒီဝက်နှကဦးဆောင်တဲ့ဒရိစံတွေဟာမစ္စတာဂျုံပြုတ်မှုတဲ့အတိုင်းသူတို့ကလည်းပဲအဲ့ဒီလိုပြုတ်မှုတယ်မေတ္တာဂရုဏာမရှိဘူးသူများကိုနှိမ့်ဆက်တယ်ကိုကြိုးကြည့်ပြီးတော့ဒီပစ္စည်းဥစားဆိုရင်လည်းပို့ပြီးတော့ယူတယ်အဲ့ဒါစတီဆိုင်ဆရာကသူပါကြောင့်ဒီဝတ္ထုနာမည်ကြီးတဲ့ဝတ္ထုကိုရေးတာတော့ဆိုတော့ရုရှားနိုင်ငံမှာသူအဖြစ်ပြက်လေးတစ်ခုကိုတွေ့လို့တမိုင်းပညာရှင်တွေတည်တဲ့1905ခုနှစ်တုန်းကရုရှားနိုင်ငံမှာပထမဆုံးဒေါ်လာရေးဖြစ်တယ်ဒီပြင်းစနစ်ကမတရားလို့ဟိုအာနာကြီးစိုးလွန်းလို့ဆိုပြီးတော့1900ဒုတိယကမ္ဘာစစ်မပီးတပီးလေးမှာ1919ခုနှစ်မှာ
တခါထပ်ဖြစ်အဲ့ဒါနဲ့ဒီဆိုဗီယက်နိုင်ငံပေါ်လာတယ်ကွန်မြူနစ်အဲဝါဒတွေကြီးထွားလာတယ်အဲ့တော့အတ္တဆန်တဲ့ဒီနီကလာဆိုတဲ့ဇာပင်ကိုလင်နင်နဲ့စတာလင်တို့ကဖြုတ်ချတယ်ဒါပေမဲ့စတာလင်တို့ကတဲ့ပြည်သူလူထုကိုဆက်ဆံတဲ့နေရာမှာသူတို့ဖြုတ်ချတဲ့လူနဲ့တိတ်မကွာဘူးဆိုပြီးတော့အဲ့ဒီလိုမြင်လို့ဒီစာရေးဆရာကရေးတာဘုံဘုံကတော့ဒီဟာကိုလူအနေနဲ့မမြင်ဘူးစိတ်ခံစားမှု emotion နဲ့မတိစိတ်ထဲမှာရောက်သွားတဲ့စိတ်ခံစားမှုဟာလူသာ क्वे သွားမယ်ဒီဒါကမစ္စတာဂျွန်ဒါကတော်ဝက်ဒါကအိမ်ဝက်ဒါကဘသူဆိုပြီးတော့အဲ့ဒါပဲ क्वे တကယ်တမ်းကတကယ်အပြုတ်မှုじゃတော့သူမ क्वे တော့ဘာလို့မ क्वे တာတော့အဲ့ဒီဝဲနှကောင်ကတခြားတိရစ္ဆာန်တွေကိုနေဆက်တဲ့တခြားတိရစ္ဆာန်တွေပေါ်မှာအတ္တဆန်တယ်ဆိုတဲ့နေရာမှာသူတို့ကဘု து ကိုမြင်တာဘု து ကိုမြင်ပြီးတော့အတုခိုးတာတော့ဆိုတော့သူတို့တော်လန်လက်တဲ့မစ္စတာဂျွန်သူ့ကိုမြင်ပြီးတော့သူတို့ရဲ့မသိစိတ်ကအဲ့ဒီမစ္စတာဂျွန်ရဲ့အကျင့်တွေပဲသူတို့မသိစိတ်ကအဲ့ဒီဟာကိုပဲအတုယူထားတယ်အဲ့ဒီဟာတွေကိုပဲအဲ့ဒီအချက်လက်တွေကိုပဲသူတို့မသိစိတ်တည်းမှာတိမ့်ထားဒါကြောင့်တတိကင်းရင်တတိမရှိရင်မိမိရဲ့စိတ်ကဒီမသိမိမိရဲ့မသိစိတ်ကဒီမသိစိတ်တည်းမှာဘာအမိုက်တွေကောက်ထားမှမသိဘူးအမိုက်တွေပဲကောက်ထားအဲ့ဒီအမိုက်တွေကောက်ထားတယ်မနေ့ကကောက်တိုင်းဒါအတိတ်ဖြစ်သွားပြီအရင်လားဆိုရင်အတိတ်ဖြစ်သွားပြီအရင်နှစ်ဆိုရင်အတိတ်ဖြစ်သွားပြီပြီးခဲ့တဲ့ဆယ်နှစ်အတိတ်ဖြစ်သွားပြီပြီးခဲ့တဲ့နှစ်20နှစ်တရားအတိတ်တွေဖြစ်သွားအတိတ်တွေဖြစ်သွားအဲ့တော့ကိုယ့်ရဲ့မတိစိတ်ကသူကကလေးလိုပဲတိစိတ်ကလူကြီးလို့မတိစိတ်ကကလေးလို့ဆိုတော့ကလေးကဘေးပဝန်းကျင်ကိုအတုခိုးတာဘေးပဝန်းကျင်သူတို့နေတဲ့ဘေးပဝန်းကျင်ကဆဲတက်တယ်ဆိုဒီကလေးတွေဆဲတက်တယ်ဘေးပဝန်းကျင်ကခိုးတယ်ဆိုရင်သူတို့လည်းခိုးတက်တယ်ဘေးပဝန်းကျင်ကညှိပတ်နေတယ်သူတို့ညှိပတ်နေတက်တယ်ဘေးပဝန်းကျင်လိမ့်နေဆိုရင်သူတို့လည်းလိမ့်တက်တယ်ကလေးတွေကအကုန်လုံးဘေးပဝန်းကျင်ကိုကြည့်ပြီးတော့သူတို့ရဲ့ပုံတဲ့ personality အဲ့ဒါကိုသူတို့ကတိချောက်ကြတယ်အဲ့တော့ဒီနေရာမှာမစ္စတာဂျွန်ဆိုတာလည်းပဲအပြီးဒီမှာသဘောနဲ့ကြည့်ရင်တော့ဒါအကုသိုလ်စိတ်နဲ့အကုသိုလ်စိတ်တဲ့ကိုပြောတာသူ့ကိုတော်လန့်တဲ့တော်ဝက်တို့အိမ်ဝက်တို့ဆိုတာလည်းပဲအဲ့ဒီဝက်တွေရဲ့စိတ်တဲ့ကိုဒါကြည့်မယ်ဆိုရင်လည်းဘာပဲတွေ့တော့ဆိုတော့အကုသိုလ်စိတ်နဲ့အကုသိုလ်စိတ်တွေပဲတွေ့တယ်ပြောတာတော့ဘုံဘုံကဘာပြောလဲဆိုတော့အတိတ်နောက်ပြီးတော့နာမည်တွေတက်လိုက်သေးတယ်ဒါအဲ့ဒါကဘသူသူကတော်ဝက်သူကအိမ်ဝက်သူကလူမစ္စတာဂျွန်ဆိုပြီးတော့ဒီလိုပြင်းညံ့သမောတွေနဲ့လိုက်ပြီးတော့ပြောနေတာပေါ့တကယ်တမ်းကျတော့မစ္စတာဂျွန်ကလည်းပဲဒုက္ခခံစားရတယ်လို့ဘာလို့ဒုက္ခခံစားရတာလဲဆိုတော့သူ့ရဲ့စိတ်ထဲမှာဂယုဏမရှိလို့ဂယုဏမရှိရင်ဂယုဏစားပါရှိတော့ဒေါသဖြစ်တယ်ဂယုဏနဲ့ဒေါသသူကဒီလိုပဲအပြန်ပြန်အလန့်လန်နှလုံးသားထဲမှာသူကနေရာယူလှုပ်ပြီးတော့နေရာယူကြတာတော့မေတ္တာမရှိဘူးကရုဏာသူများအပေါ်မှာကျင်နာတဲ့ကရုဏာမရှိဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ထဲမှာအေးဆက်အေးဒီလိုဒီကြမ်းတမ်းတဲ့ရစက်တဲ့ဒေါသတွေပဲရှိတယ်အဲ့ဒီဒေါသရှိတဲ့ပုဂ္ဂိုလ်ကလည်းပဲသူကဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ဒါကြောင့်မစ္စတာဂျွန်နဲ့ဒုက္ခရောက်တယ်သူဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ကြည့်ပြီးတော့ကိုကအမြင်မှန်နဲ့မကြည့်တတ်တဲ့ခါကျတော့ခယုဏမဖြစ်ဘူးဘာပဲဖြစ်တော့
ဒေါသပဲပြန်ဖြစ်တယ်မစ္စတာဂျုံရဲ့အရေးကဒီတော့ဝက်ကိုလာပြီးတော့လွှမ်းမိုးနေတယ်စိတ်ခံစားမှုအနေနဲ့လာပြီးတော့လွှမ်းမိုးနေတယ်အဲ့ဒီဝက်နှကောင်ကလည်းပဲသူရဲ့စိတ်ခံစားမှုကတခြားဝက်တွေကိုသွားပြီးတော့ဟောဖြစ်တယ်ဒီအဲ့ဒီဒရိစံနေသူတို့လူကိုလူကိုတော်လန်လက်တဲ့အချိန်မှာဒီအဲ့ဒီ animal farm ဆိုတဲ့ဟာဒီဒရိစံများရဲ့ခြံဆိုတဲ့နာမည်ကပင်ကိုနာမည်မဟုတ်ပထမဆုံးနာမည်ပါဆိုမနောဖာမ်တဲ့မနောဖာမ်ဆိုတာဟိုတော်ဟာနန်းတော်ပေါ့တော်ဟာနန်းတော်နန်းတော်ရဲ့ချင်တော်ဟာတော်ဝင်ချင်ဒါလူကပေးထားတဲ့နာမည်ဒိဋ္ဌိဆန်ကအနိုင်ရသွားတဲ့ခါဆိုတော့အဲ့နာမည်ကိုဖြုတ်ချပြီးတော့ဒါကဒိဋ္ဌိဆန်တွေကြီးစိုးတဲ့နေရာဒိဋ္ဌိဆန်တွေအခွင့်ရေးအပြည့်ဝတန်းတူညီတူရှိတဲ့နေရာ all animals are equal ဒိဋ္ဌိဆန်တွေအကုန်လုံးဒီတန်းတူတူရှိတဲ့နေရာဆိုပြီးတော့အဲ့ဒီတဘာဝကိုပုံဖော်တဲ့အနေနဲ့သူတို့ရဲ့ခြံကိုလည်းပဲနာမည်ပြောင်းနေတယ်မနောဖာမ်ကနေပြီးတော့ animal farm ဒီတော်ထဲကဒီတော်ဝင်ခေဟာနေပြီးတော့ဒီဒိဋ္ဌိဆန်တွေရဲ့ခေဟာပုံစံမျိုးပြောင်းလိုက်တာနာမည်သာပြောင်းတာနောက်ပိုင်းကျတော့နေလာလည်းပဲခရောင်းကပြောသလိုဒီတိရစ္ဆာန်တွေကလည်းသူတို့နင်းထုတ်လိုက်တယ်လူတွေလိုပဲသူတို့ကပြန်နေတယ်နောက်ပြီးတော့နာမည်ကိုလည်းပဲအရင်နာမည်အတိုင်းပဲပြန်သုံးတယ်တဲ့နောက်ပြီးတော့လမ်းလျှောက်တာလည်းပဲလူတွေလိုစပြီးတော့လျှောက်တယ်ဟုတ်ကဲ့ဒါကတော့အဲ့ဒီဒီဝတ္ထုတွေကအင်္ဂလိပ်ဝတ္ထုတွေဒီဟာကို psychology စိတ်ဓာတ်ပေဒတ်စိတ်ပညာဘက်ကနေကြည့်မယ်ဆိုရင်တော့လူနဲ့ဒိဋ္ဌိဆန်နဲ့မကွာတာဘာမကွာတာတော့ဆိုဒေါသဖြစ်တဲ့ခါမှာမကွာတော့လောဘဖြစ်တဲ့ခါမှာမကွာတော့အဘိဓမ္မာမှာဒေါသအိတ်တာမစ္စရိယံကုကုဇံဆို၄ခုအဲ့ဒီဒေါသအုပ်စုထဲမှာစတသိက်၄ခုရှိတယ်စိတ်ခံစားမှု emotion ၄ခုရှိတယ်အဲ့ဒီအုပ်စုထဲမှာဘာကြောင့်ပါဝင်တာတော့ဆိုသူတို့ကဒေါသဆိုတာကဖြည့်စည်တယ်ဖြည့်စည်တတ်တဲ့စိတ်ဒေါသဖြစ်ရင်ဒီငကိုရှိနေတဲ့အေဂျင့်ရဲ့စိတ်ကိုသူကဖြည့်စည်လိုက်တယ်ငကိုရှိနေတဲ့မငန်းတဲ့အတွေးကိုဒီဒေါသကဖြည့်စည်လိုက်တယ်ငကိုရှိနေတဲ့စေတနာတရားကိုဒီဒေါသဖြည့်စည်လိုက်တယ်ရှိနေတဲ့မြစ်တာရှိနေတဲ့ဟိုကောင်းမွန်တဲ့ဆက်ဆံရေးဒါတွေကိုတောတာဖြစ်စီလေတောတာတောတာဖြစ်ပြီဆိုရင်လည်းအိတ်တာသူများကောင်းတာမြင်ပြီးတော့လည်းမနာလိုမရှုစိတ်ဖြစ်တယ်မစ္စရိယမိမိဟာကိုလည်းပဲတခါတည်းသူများနဲ့ရှဲမလို့ခြင်းဒါတွေကအတ္တဆန်တဲ့ဟာတွေကြီးကိုယ်ခုစားအတွေးတွေလည်းပဲအမှန်ကိုလည်းအမှားတင်အမှားကိုလည်းအမှန်တင်အဲ့ဒီလိုတန်တရားတွေအမြဲတမ်းဖြစ်တယ်တာရီဟာဗုဒ္ဓတရားတော့ဒီအဘိဓမ္မာအစိုးရဆိုရင်တော့အဖြစ်စီးခံရတဲ့အဖြစ်ဖြစ်လဲဖြစ်စီးတတ်တဲ့စိတ်အံဒေါသခေါ်တယ်ဖြစ်စီးခံရလို့ပါဠိလိုသူ့ကိုဒုဋ္ဌလို့လည်းခေါ်တယ်ဒုဋ္ဌောဒေါသောစကလုံးတစ်ခုဒုဋ္ဌဆိုတာကအဖြစ်စီးခံရတာဒေါသဆိုတာကဖြစ်စီဒေါသဟာဒေါသဆိုတဲ့ဒီ emotion စိတ်ခံစားမှုဟာသူ့ကိုယ်သူလည်းဖြစ်စီတယ်တဲ့ဖြစ်စီလည်းခံရတယ်စိတ်ဓာတ်ဖြစ်ဗေဒပညာတွေသူတို့ပြောတာကဒီငယ်ငယ်တုန်းကသူများနှိမ့်ဆက်တာကိုခံရတဲ့ကလေးဟာသူကြီးလံတယ်ပဲသူများကိုနှိမ့်ဆက်ဖို့အတွက်ဝမ်းမလေးတော့နှိမ့်ဆက်တာကိုသူကပုံမှန်အလေးချင်းလို့သူကထင်သွားတယ်ဒါကတော့
ဒီစိတ်တပ်ပြတဲ့ပညာအရှင်တွေလေ့လာပြီးတော့တွေ့ရှိတယ်။ဒါကြောင့်အနိစ္စခံရတဲ့ကလေးတွေလစ်လျူရှုခံရတဲ့ကလေးတွေအဲ့ဒီကလေးတွေကိုကယူနာနဲ့ကြည်ပြီးတော့သူတို့မှနှွေးထွေးမှုတွေရအောင်အပြစ်ပဲမခံရအောင်သူတို့စိတ်တွေပြုတ်ပြောင်းသွားအောင်ဒေါသကိုမေတ္တာနဲ့အစားထိုးပြီးတော့သူတို့ကိုပြုစုရမယ်ဒီဝတ္ထုကိုကြည်ပြီးတော့ဘောကြီးဟန်အပြီးဒီမှာရှိထောင်းနေဒီလိုနားလေနောက်တစ်ခုကဒီအတိတ်ကအရေးအတိတ်ကအရေးကလိုက်ပြီးတော့ဟိုလွန်မိုးနေတယ်ဆိုတဲ့အခါဒီနောက်ထပ်ဒီဝတ္ထုတစ်ခုဒါကတော့တထောင်တညာပုံပြင်နေရအာရဗ်ပုံပြင်နေရအာရဗ်လူမျိုးနဲ့ပုံအယန်းနာမည်ကြီးတယ်တထောင်နဲ့တညာတထောင်တညာပုံပြင်ကိုဒီအကျဉ်းချုပ်ပြောမယ်ဆိုရင်တော့ဆာဆာနီယန်ဆိုတဲ့ဘုရင်သူကိုဆောဒန်ရှာရိုင်လိုလဲခေါ်တယ်သူကတနေ့ကျတော့သူ့ရဲ့မိဖုရားအလိုမပြည့်လို့မိဖုရားကဖောက်ပြန်တော့သူတွေ့တွေ့တဲ့အခါကျတော့သူအရန်တုံလှုပ်သွားပြီးတော့စိတ်ထဲမှာလည်းအရန်ခါသီးသွားတယ်။အမျိုးသမီးတွေအားလုံးပုံတော့ခါသီးသွားတယ်။ခါသီးသူဘာလှုပ်တော့အားလုံးသိကြတဲ့အတိုင်းပဲ။ဒီတထောင်တညာပုံပြင်ဖတ်ပူတယ်လို့သိရတယ်။သူရဲ့မိဖုရားကိုသူကုမြတ်တယ်။ကုမြတ်ပြီးတော့သူရဲ့ဒီလက်ပါတော့ဒီလက်ပါတော်တယောက်ကိုမိဖုရားအစ်စ်တွေရှာခိုင်းတယ်ရှာခိုင်းပြီးတော့မိဖုရားအစ်စ်နဲ့လက်ထက်တယ်တညပဲအတူနေတယ်နောက်တနေ့ကျတော့ဖောက်ပြန်มาဆိုးလို့ဆိုပြီးတော့မယုံလို့ခါသေးလို့သူဘာလုပ်တာလဲဆိုတရက်ပဲအတူနေပြီတတ်ဖြစ်တယ်တဲ့ဒီလိုနဲ့တယောက်ပြီးတယောက်တယောက်ဒီနေ့ကိုတယောက်တတ်ဖြစ်တယ်နောက်ဆုံးကြတော့မင်္ဂလာဆောင်မဲ့အပြူအစင်မရှိတော့ဘူးဘသူပဲကြံတော့ဆိုတော့အဲ့ဒီလက်ပါစီတော်ကြီးရဲ့ဟောနေသမီးပဲကြံတော့တယ်အဲ့အဲ့ဒီသမီးသူကဒီတိုင်းဆိုရင်နဲ့သူကသူ့ကိုယ်သူမိဖုရားအဖြစ်အစိုးပြုပါတယ်အဖေရလည်းဘာမှတန်းနေတော့လက်ခံလိုက်ဒီမိဖုရားကဘီင်းအင်ဂျင်နဲ့လက်ထပ်ပြီးတော့သူကဘာလုပ်တော့ဆိုညကျတော့ဘီင်းကပုံပြင်ပြောပြတယ်လေအားလုံးသိတယ်ပုံပြင်ပြောတယ်သူအကုန်လုံးမပြောဘူးတချို့တဝက်ပြောတာဘီင်းကဒီပုံပြင်ကိုအရန်သိချင်တဲ့အခါကျတော့နောက်တနေ့ကျတော့သူကမတတ်တယ်အဲ့ဒါနဲ့ပုံပြင်ဆက်ပြောဆက်ပြောတာရဲ့ဒီညပေါင်းဘလောက်ကြာသွားလဲဆိုတော့တထောင်နဲ့တညကြာသွား၃နှစ်ကျော်ကြာသွားတယ်၃နှစ်လောက်ကြာသွား၃နှစ်နီးပါးကြာတထောင်နဲ့တညတထောင်နဲ့တညပြည့်သွားတဲ့နေ့မှာကျတော့ဘုရင်ကြီးကဒီအဲပုံပြင်တွေကိုနားထောင်ပြီးတော့သူစိတ်ပြေပြောက်သွားနာကြီးမှုပြေပြောင်းပါတယ်အထင်လွဲမှုတွေပြေပြောင်းပါတယ်ပြေပြောင်းသွားလို့ဓိမိဖုရားကိုမကုမြတ်တော့ဘူးအဲလူငင်ချမ်းသာခွင့်ပေးလိုက်တယ်ဒီဟာကိုဒီစိတ်ပိုင်းဆိုင်ရာစိတ်တပေရပညာနဲ့ကြည်အဘိဓမ္မာအနေနဲ့ကြည်လိုက်တယ်ဆိုရင်ပုံပြင်ကိုနားထောင်ခြင်းအဖြစ်စိတ်ကပြုတ်ပြောင်းပါတယ်ပုံပြင်ထဲမှာပါတဲ့ဇာတ်ကောင်တွေသူတို့အဖြူမူပုံတွေ
ဲ့ဒါတွေဖတ်ပြီးတော့အော်ဒီတိုင်းလုပ်ရင်မကောင်းဒီတိုင်းလုပ်ရင်ကောင်းတယ်သူကဟိုဘက်ကဒီလိုပြောလို့ဒီဘက်ကဒီလိုဖြစ်တယ်တတိယပုဂ္ဂိုလ်အနေနဲ့သူအမြင်ရတယ်ဒါအရေးကြီးတယ်တတိယပုဂ္ဂိုလ်အနေနဲ့ကြည့်တယ်ပထမပုဂ္ဂိုလ်ကမိမိကိုဒုတိယပုဂ္ဂိုလ်ကမိမိနဲ့စကားပြောလို့တတိယပုဂ္ဂိုလ်ကတော့ဘေးကကြည့်တယ်ဒါကတော့ဒီဒီအင်္ဂလိပ်တရားတိုင်းအင်္ဂလိပ် grammar တိုင်းပြောတာပေါ့ပါဠိတရားတိုင်းပြောရင်တော့တမျိုးပါဠိတရားတိုင်းပြောရင်တော့တမျိုးအင်္ဂလိပ်ကပြောတဲ့တတိယပုဂ္ဂိုလ်ကပါဠိထဲမှာဆိုရင်သူကပထမပုဂ္ဂိုလ်အဲတော့ထားတော့သိပြီးတော့ဟိုရှုပ်သွားလိမ့်မယ်ဒီပွဲကြည့်တဲ့လူအနေနဲ့ကြည့်ရမယ်တဲ့နားထောင်တဲ့ဘေးရန်လူအနေနဲ့နားထောင်အပြင်ရန်လူအနေနဲ့နားထောင်နားထောင်တဲ့ခါကျတော့ကိုက objectivelyတမာတမတ်ကြကြနားထောင်တယ်ကိုနဲ့ပတ်သက်တယ်ဆိုရင်ကိုကတမာတမတ်မဖြစ်နိုင်ဘူးတစ်ဖက်မဟုတ်ရင်တစ်ဖက်လိုက်တယ်ပေါ့ဟုတ်ကိုနဲ့မပတ်သက်ဘူးဘေးကနေဘေးကလူတယောက်အနေနဲ့နားထောင်တယ်ဆိုတော့ကိုကတမာတမတ်ကြနိုင်တယ်ပေါ့အဲကြောင့်မိဖုရားကပြောတဲ့ပုံပြင်တွေကိုဘေးရင်ကနားထောင်တယ်သူကတတိယပုဂ္ဂိုလ်အနေနဲ့နားထောင်တာနားထောင်ရင်သူပါရပါတော့ဆိုတော့ဩဒီအဲမှာဒီဇက်ကောင်ကတော့သူ့မှာဘယ်လိုစိတ်ခံစားမှုရှိတယ်ဒီဇက်ကောင်ကဘယ်လိုစိတ်ခံစားမှုရှိတယ်အဲ့ဒါတွေကိုကြည့်ပြီးတော့သူ့ကိုယ်သူပြန်ပြီး apply လုပ်တယ်ပြန်ပြီးတော့စဉ်းစားတယ်တနည်းအားဖြင့်ပြောမယ်ဆိုရင်အတိတ်ကသူရရှိခဲ့တဲ့ခါးသီးမှုမကျေနပ်မှုတန်တရားအဲ့ဒီ negative emotion တွေစိတ်ခံစားမှုတွေအားလုံးကိုသူကပုံပြင်ကြားပြီးတော့ဒီပုံပြင်နဲ့သူဟိုလှုပ်သွားတယ်သူ့ကိုယ်သူ healing သူ့ကိုယ်သူကုသွားတယ်အင်္ဂလန်နိုင်ငံမှာအတန်းကြောင်းတွေမှာဒီပုံပြင်နဲ့အရန်အသုံးပြုတယ်ကလေးတွေသူတို့ရဲ့ကျောင်းမှာဒီကစားသူတို့အနာယူတဲ့အချိန်သူတို့နားနေတဲ့အချိန်ကလေးတွေဟိုကြောက်မှအဆော့ကစားကြတယ်အဲ့ဒီအချိန်မှဆိုရင်ကလေးတွေကသူတို့နဲ့မတူတဲ့တယောက်ယောက်ကိုရွေးပြီးတော့အနိုင်ကျင့်တယ်မြန်မာပြည်မှာလည်းရှိတယ်ထိုင်းမှာလည်းရှိတယ်အမေရိကန်မှာလည်းရှိတယ်အမေရိကန်မှာလည်းရှိတယ်နေရာတိုင်းမှာရှိတယ်ဒါကလေးတွေမှာဖြစ်တတ်တဲ့စိတ်ယောက်ျားလေးတွေမှာမဟုတ်ဘူးမိန်းကလေးတွေလည်းဖြစ်တယ်အဲ့ဒါကိုအင်္ဂလိပ်လို bully လို့ခေါ်တယ်အနိုင်ကျင့်တယ်အเจ้าမှအနိုင်ကျင့်တယ်တချို့ကြတော့သူများတော့အရက်မရှိလို့တချို့ကြတော့သူများနဲ့ပို့ပြီးတော့ဝါလို့တချို့ကြသူများနဲ့ပို့ပြီးတော့ပိန်လို့အဲ့ဒါမျိုးသူများနဲ့မတူရင်အဲ့ဒီလိုအနိုင်ကျင့်ခံရတဲ့ဒါကလေးတွေသူတို့စိတ်ထဲမှာရှိတဲ့ဒီBlack Wolf မြေခွေးအနက်ကထွက်လာထွက်လာပြီးတော့မကြိုက်တဲ့လူကိုကြိုက်တော့တာပေါ့အဲ့ဒီလိုပြဿနာရှိတဲ့နေရာမျိုးဆိုရင်သူတို့ရဲ့ပညာရေးစနစ်ကဒီအပြင်ကပုံပြင်ပြောကောင်းတဲ့လူတွေ storyteller ကအဲ့ဒါလက်ခံအဲ့လူတွေကိုခေါ်ပြီးတော့ပုံပြင်နေပြောပုံပြင်နားထောင်တဲ့ခါကျတော့ပုံပြင်ထဲမှာဘယ်သူကဘယ်လိုဘာတွေပြောတယ်အဲ့ဒီမှာသူရဲ့စိတ်ခံစားမှုဘယ်လိုရှိတယ်အဲ့ဒါအင်္ဂလိပ်စာဖတ်တတ်တဲ့လူဒီအင်တာနက်ထဲမှာ Oxford Story Museum ပုံပြင်ကိုပြတတ်အနေနဲ့ပြတဲ့တခုဆောက်ထားပြီးတော့ရှိသည်မြကဘာမှာရှိသည်မြပုံပြင်တွေကိုစုထားတဲ့နေရာလေးအောက်ဆွေမြုပ်မှာရှိဘုန်းကြီးတို့ရဲ့ကျောင်းနဲ့ဒလန်းနဲ့ပဲသူတို့ရဲ့ website ပေါ်မှာဗုဒ္ဓဘာသာရဲ့ပုံပြင်တွေအများကြီးရှိတယ်ဇတ်တော်ထဲကပုံပြင်တွေအများကြီးအဲကြောင့်ဇတ်တော်ထဲကပုံပြင်တွေကိုနားထောင်ကြည့်တဲ့အခါမှာစိတ်ကအဲ့ဒီပုံပြင်ကိုကအဲ့ဒီပုံပြင်တွေကိုမန္တကျအနေနဲ့ကြည့်တယ်လို့ပြင်မိမိရဲ့
စိတ်ခံစားမှု emotion ကိုကိုယ့်ဟာကိုပြန်ပြီးတော့ကြည့်ပုံပြင်နားထောင်ပြီးတော့ပုံပြင်ကြောင်းစဉ်းစားတယ်ဒါကြောင့်ဗုဒ္ဓဘာသာဗုဒ္ဓဘာသာပညာရေးမှာဓမ္မပဒထိုက်တာထဲမှာဆိုရင်ပုံပြင်နေများတယ်စရိယပိဋကအထက်မှာပုံပြင်နေများတယ်ဇတ်တော်ထဲမှာဆိုရင်ပုံပြင်900ကျော်တယ်948ပုတ်ရှိတယ်ဒီနောက်ဆုံးဆယ်ပုတ်ဇတ်တော်ကြီးဆယ်ပုတ်လို့ခေါ်တဲ့ဟာအဲ့ဒါပုံပြင်နေအများကြီးမဟာစနကပုံပြင်ကိုနားထောင်ရတယ်ဆိုရင်မဟာစနကပြုတဲ့ပုံစံပြုမှုတဲ့ပုံစံကိုငိုကြည့်ပြီးတော့အားကြအဲ့ဒီလိုအဲ့ဒီပုံပြင်နေတဲ့မိမိကိုယ်ကိုမိမိပြန်ပြီးတော့မိမိကိုယ်မိမိပြန်ပြီးတော့တုံသင်ဆုံးပါတော့ဘယင်ကြီးကလည်းတထောင်ချက်တညာလည်းမပါတဲ့ဘယင်ကြီးကလည်းပဲမိဖုရားကြီးကပြောတဲ့ပုံပြင်ကိုနားထောင်ပြီးတော့သူ့ရဲ့ရင်ထဲမှာရှိတဲ့မြေခွေးအနက်ကမြေခွေးအဖြူဖြစ်သွားတယ်လို့ဘုန်းကြီးကတော့ဒီလိုနားလဲဓမ္မပဒပါဠိတော်ထဲမှာအထက်ကထဓမ္မပဒထက်ကထထဲမှာကာလယက္ခိနီဆိုတဲ့ဝတ္ထုတစ်ခုရှိတယ်ကာလဆိုတဲ့ဘလူးမဒါတော့အကုန်သိကြတယ်ဘယ်နေရာလဲမှာအများမမိတော့ဆိုတော့ဘလူးနဲ့လူနဲ့ဒီဘလူးကဘလူးမကလူရောင်ဆောင်ထားတယ်။နောက်ဒီကလေးကိုစားဖို့တည်းသူလာယူ။လာယူတဲ့ခါကျတော့တကယ့်အမေလို့တဲ့လူကတွေးပြီးတော့ဒါငါကလေး။လူရောင်ဆောင်ထားတယ်ဘလူးမလဲဒါငါကလေးဆိုပြီးတော့အဲ့လိုလုပ်တယ်။အဲ့လိုလုပ်တဲ့ခါကျတော့တရားသူကြီးစီရောက်သွားပြီးတော့ဘသူကလေးတော့ဆိုတရားသူကြီးကကဲကိုကလေးတကယ်မှန်တယ်ဆိုတော့ဆွဲမော်ယူဆိုပြီးတော့နှစ်ယောက်တပြိုင်နဲ့အဲ့ဒီကလေးကိုဆွဲကြတယ်ဘလူးမကတော့သူ့ကလေးတကယ်မဟုတ်ဘူးဆိုတော့အရန်ဆွဲတာပေါ့တကယ်အမေအရင်ဖြစ်တဲ့လူအဲ့ဒီလူသားကတော့မဆွဲရဘူးသူ့ကလေးနာမှာကြောက်တယ်လက်လွတ်လိုက်တယ်အဲ့ဒီနေရာမှာတရားသူကြီးကခဲကလေးကိုလူယူတဲ့နေရာမှာအနိုင်ရတဲ့လူကဒါဘလူးမပဲအမေအရင်မဟုတ်ဘူးကလေးနာမှာကြောက်လို့အချော့ပေးလိုက်တဲ့အမျိုးသမီးသူကမှတကယ်အမေစစ်အများစုကတော့ဒီပုံပြင်လေးမမိသူတို့ကဘယ်လိုလုပ်ပြီးတော့ဒီလိုဖြစ်တုံးဆိုတော့ဒီအတိတ်ဘဝတစ်ခုမှာအိမ်အောင်ပြူတာယောက်ျားတယောက်တည်းအိမ်အောင်ပြူကြတယ်တယောက်ကကလေးမထွန်းကောင်းမထွန်းကားလို့နောက်တစ်ယောက်ထပ်ယူတယ်ပေါ့ဒါကြောင့်နှစ်ယောက်ဖြစ်သွားတယ်ပေါ့အိမ်ထဲမှာနောက်မိမကကလေးထွန်းကားတယ်အဲ့ဒါကိုတကယ်လို့သူကလေးကိုယ်ရတဲ့ကလေးရမယ်ဆိုရင်တော့ကလေးမျက်နှာနဲ့သူကပို့ပြီးတော့ဒီမျက်နှာသားပေးခံရမှာပဲဆိုသူ့ကိုသူစိတ်ထဲမှာကြောက်စရာဖြစ်ပြီးတော့မနာလိုဝန်တို့ရဲ့စိတ်ဖြစ်တယ်ကြောက်တာကြောက်စိတ်ခံလည်းပဲဒေါသမနာလိုဝန်တို့တာလည်းပဲဒေါသတွေဖြစ်တယ်အဲ့လိုဖြစ်တယ်ဆိုရင်သူ့ရဲ့စိတ်ခံစားမှုတစ်ခုလုံး process တစ်ခုလုံးစိတ်ခံစားမှုဖြစ်စဉ်တစ်ခုလုံးအပြည့်စိခံရအပြည့်ဘက်ကိုဥတည်နေဒါကြောင့်ကိုဝင်တယောက်ကြသွားတယ်နောက်တခါပြန်ဖြစ်တယ်လေအေးကိုဝင်ရရင်ပြောတော့ဆိုပြောရခက်ချင်စားတော့တယ်မှာဆီလေးထဲကကိုဝင်ကြတခါပြန်လို့တယ်နောက်ပိုင်းကျတော့မပြောတော့မပြောတော့ကိုဝင်ရှိပြီးမှကိုဝင်အရင်မိုင်းနေတွေ့တဲ့ခါကျမှတခါဟိုတင်းပြီးတော့ဆေးပြီးတော့မိခင်ရောကလေးရောတည်အဲ့တော့မကျင်တတ်တဲ့ဇေနဲ့ဟိုကလည်းအညိုးထားတယ်အညိုးနဲ့တည်ပါတယ်နောက်ဘဝကြရင်ဒီကိုဘယ်လိုလုပ်နောက်ဘဝကြတော့တယောက်ကကြောင်ဖြစ်တယ်တယောက်ကခွေးဖြစ်တယ်
那么开开木条个讲，嗯，撇在第二个脚撇的，哎啦，轻轻偏啥，已经不话个牛了。牛他他他撇，那都不话在了把撇的，是第二第二个，这对马撇的第二个，对没马撇的，来比着撇死。那从家罗，不话把苗苗说，那从白马把咱撇的是不鲁马呢，鲁马。ไอ้ร่างเลยแบบเดียวบทเดียวไล่ไปแบบเช็ดสีนี่หรอไอ้ที่หลุดเดียวเนี่ยเดียวด้วยอ่ะบางการลบไปได้หรอ negative emotion เดียวกูเดียวไม่จริงนะเด็กเดียวกูเดียวขาดีเด็กอากูดูสิขันสามุเดียวเช็ดสีนะพัฒน์เสร็จส่งเนี่ยพัฒน์เสร็จสีเนี่ยพัฒน์เนี่ยมาเหตุปิสิโอสิตัวกุตุเลยบาร์เลยอากุตุเลยบาร์อาจารย์ท่านเลยบาร์เลยกุตุโลดามกุตุลาดาธรรมดาเหตุปิสิโอนะปิสิโอกุตุอันนี้เป็นกุตุพิเศษอะไรใช่กุตุอันนี้อากุตุพิเศษอากุตุอันนี้อากุตุพิเศษปัทังสุไรปัทังอ่ะอามันไม่เปรียวเลยไอ้ธรรมะมะก้าวหน้าเลยมะก้าวหน้าเปรียวนะแล้วต้องดูดิเดี๋ยวจะพี่เดี๋ยวจะลาบอีกเดี๋ยวละตอนนี้พี่เดี๋ยวเดี๋ยวจะพี่เนี่ยจ้าละพระเจ้าที่รู้พี่ได้แล้วสุดเด็กก็สิขันสามเย่ไล่ไปรถวันนี้รู้พระเจ้าไม่ยอมสอนพี่ยากันนะฮิเวรินาเวรานิธรรมันดีนะกูดานสนะอาเวรินาสัตธรรมันดีเอตัดโมตานันโนยังกูยังเจไม่ตรงเน่เน่สบิโรติเดียวกูหัวละติเตียวเมนูก็เตียวกูเตียวอญูฤทาพี่รออချင်းချင်းไล่พี่รอตัดနေจ๋าเดอချင်းချင်းไล่พี่รอဖြည့်ซี้နေจ๋าเดအခုဒီဘဝတွေမကားဟိုဒီပြီးခဲ့တဲ့ဘဝတွေတုန်းကဘယ်ဘဝတွေမှာဘယ်သူကပါဖြစ်တယ်ဘယ်လိုဖြည့်ซี้တယ်တယောက်ကနောက်တဘဝမှာဘာဟိသွားဖြစ်တယ်ဘယ်လိုနောက်တယောက်ကဘယ်လိုပြန်ဖြည့်ซี้တယ်အဲ့ဒါတွေကိုမြတ်စွာဘုရားကပြန်ပြောပြတယ်ဒီဒေါသကိုလက်ခံလိုက်တော့နှစ်ဖက်စလုံးကဒေါသတွေရှိခဲ့တဲ့အဲ့ဒီဒေါသဆိုတဲ့အတိတ်ကဒေါသအဲ့ဒီဒေါသဆိုတဲ့စိတ်ခံစားမှုအရေးအောက်မှာနင်တို့ကလောင်းရိပ်မိနေတာနင်တို့ဘဝကလည်းပဲတဘဝဒီမကဘူးဘဝပေါင်းမြောက်များစွာဒီဒေါသဆိုတဲ့အရေးအောက်မှာနေနေนาหิเวรินะเวรานิตัมมันติยะกุฏาสนะดีกาถาโกตริลิงาข้องซองดิอินเดียနိုင်ငံข้องซองดิตุกุละตะเมกะมาแม่งคุณပြောတော့กูก้าจ๋าธรรมมรณะแท้มาရှိတယ်ตามนี้จ้องสามเอบวยဖြည့်တယ်กุเอလေးတွေဆိုတာဆိုစီกระเเละดีซาလေးติ่นทาจ๋าเสียလေးတွေဆိုရင်ธรรมมรณะလေးတွေလိလာทาจ๋าအဲ့ဒီဟာတွေကတော့ပုံပြင်တဲ့ကနောက်သိပ္ပံပညာအနေနဲ့ပြောမယ်ဆိုရင်ဒေါသဖြစ်တယ်ဆိုရင်အုပ်နောက်ကိုဖြက်စီဒါအနောက်တိုင်းသိပ္ပံပညာရှင်တွေအုပ်နောက်ကိုကျွမ်းကျင်တဲ့သိပ္ပံပညာရှင်တွေကဒေါသဖြစ်တဲ့ပုဂ္ဂိုလ်စိတ်ပြန့်လွင့်တဲ့ပုဂ္ဂိုလ်နောက်တရားထိုင်ပြီးတော့စိတ်ငြိမ်တဲ့ပုဂ္ဂိုလ်မြင့်တဲ့ရှင်ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေအုပ်နောက်ကိုလေ့လာပြီးတော့နိုင်ရှင်ကြည့်နိုင်ရှင်ကြည့်နိုင်ရှင်ကြည့်တဲ့အခါမှာဒေါသဖြစ်တယ်ဆိုရင်လေဒီအုတ်နောက်ထဲမှာဟို cell လေးတွေဆိုတာရှိတယ် neuron လို့ခေါ်တာအဲ့ neuron တွေဟာသူကအဖြစ်စီးခံရတယ်စိတ်တစားရုပ်ခေါ်တယ်အပိဓမ္မာတွေခေါ်တယ်စိတ်ကစိတ်ကြောင့်ဖြစ်တဲ့ရုပ်ဒီစိတ်ကကုသိုလ်စိတ်ဖြစ်တယ်ဆိုရင်ခန္ဓာကိုယ်ကလည်းပဲကြီးလင်းတယ်မေတ္တာစိတ်ထဲမှာမေတ္တာရှိတယ်ဆိုအဲ့ဒီမေတ္တာရှိတဲ့ပုဂ္ဂိုလ်ကကြည်လင်သလားညှိုးနှွမ်းသလားဘယ်လိုဖြစ်တော့တရားနာပေတတ်တို့ကြည်လင်တယ်တဲ့မေတ္တာဆိုရင်ကြည်လင်တယ်ဒေါသဖြစ်တဲ့ပုဂ္ဂိုလ်ရဲ့မျက်နှာကကြည်လင်သလားဒေါသကမျက်နှာကိုပြောင်းလဲစေတယ်ဒေါသကစိတ်မျက်နှာကရုပ်စိတ်
စိတ်ဒဇယုတ်စိတ်ကြောင့်ဖြစ်တဲ့ယုတ်ဒိဗ္ဗံပညာရှင်တွေစေဒိဗ္ဗံပညာတွေသူတို့ကဘာပြောလို့အရန်ဟိုတောကအဲ့ဒီပရိဒီဝတွေများတဲ့ပုဂ္ဂိုလ်ဆိုရင်နှလုံးယောဂရတယ်ဒါလည်းစိတ်ဒဇယုတ်စိတ်ချမ်းသာအောင်ထားတတ်တဲ့ပုဂ္ဂိုလ်ကြတော့ဥနောက်ထဲမှာရှိတဲ့သူတို့ရဲ့မှတ်ညာဥနောက်ကယုတ်တရားစိတ်ချမ်းသာအောင်ထားတာကအဲ့ဒါကစိတ်စိတ်ချမ်းသာအောင်ထားတတ်တဲ့ဒီစိတ်ဖြည့်ဆည်းမှုကိုမြန်မြန်ဖြည့်ရှင်းတတ်တယ်ဆိုရင်ဒီပုဂ္ဂိုလ်တွေဟာအဲ့ဒီလူတွေဟာသူတို့ရဲ့မှတ်ညာအကြာကြီးခံတယ်ဆရာတို့ကြီးတွေကြီးအသက်80 90ဆရာလေးဆရာကြီးအသက်80 80 90မှတ်ညာကောင်းနေတယ်ဘာဖြစ်လို့ဆိုတော့နေ့စဉ်နေ့စဉ်ဘုရားဝတ်တက်တယ်မြတ်စွာဘုရားတရားတော်ကြီးပြီးတော့နှလုံးသွင်းတယ်သွင်းတဲ့အခါကျတော့စိတ်ထဲမှာရှိတဲ့စိတ်ဖြည့်ဆည်းမှုကဒီနေ့ဖြစ်ရင်နောက်နေ့ထိဘာမတော်ဘူးနောက်နေ့ထိမခံဘူးနောက်နေ့ထိရှိရဲဆိုတော့တရားနှလုံးပြန်သွင်းတပတ်ခါထိမတည်တော့အကြိုက်မနေဘူးအကြိုက်နေတယ်ဆိုရင်စိတ်ဓာတ်ပေဒပညာထဲမှာတို့ကဟိုမဉ္ဉံကမဉ္ဉံအတူနဲ့မဉ္ဉံအရှိရှိတယ်မဉ္ဉံအရှိထဲမှာမဉ္ဉံအရှိထဲကိုဒီဒေါသတွေရောက်သွားပြီဆိုရင်သူအကြိုက်နေတယ်အကြိုက်နေတယ်မိမိဘာပဲတွေးတွေးအဲ့ဒီဟို long term memory ရေရှိမဉ္ဉံထဲမှာရှိတယ်ဒီစိတ်ခံစားမှုတွေကမိမိအတွေးကိုလာပြီးတော့ချဲ့လဲတယ်အရေးလွမ်းမှုတွေပေါ့အရေးလွမ်းမှုတွေယေရှိမဉ္ဇဏ်ထဲမှာရှိတဲ့စိတ်ခံစားမှုကတစ်ပင်နဲ့ပြောရင်သူကအမြစ်ကိုတွေးတာကတွေးတဲ့ဟာကအပင်လို့အကိုင်းလို့အခက်လို့အဲ့ဒီအမြစ်ကိုပါဠိလိုဟေတုလို့ဟေတုလို့ခေါ်တယ်။အကုသိုလ်ဆိုတဲ့အမြစ်ဟေတုကနေလာတဲ့အတွေးဟာတဲ့သူကလည်းပဲအကုသိုလ်ဖြစ်သွားတယ်။ဒါကြောင့်မြတ်စွာဘုရားကဘလူးမာနဲ့ဒီသူနဲ့ကလေးလူတဲ့ကလေးအမေကိုတရားဟောတဲ့နေရာမှာမင်းတို့ရဲ့long term memory ရေရှိမှဉဏ်တယ်မှာတပွားတယ်မကဘဝပေါင်းမြောက်များစွာဒီဒေါသကိုတိုးလောင်ထားတယ်တိုးလောင်ပြီးတော့သွားလေရတည်ဆောင်သွားတယ်ဒေါသဆိုတဲ့အမြစ်ဒေါသဆိုတဲ့အမြစ်ကနေပေါက်ဖွာလာတဲ့အပင်တရားလည်းပဲဒေါသအပင်တွေပဲဖြစ်တယ်ဒါကြောင့်နင်တို့ကတယောက်ကိုတယောက်မကျဉ်းနဲ့ဘူးမုန်းကြတယ်အဲ့ဒီလိုတွေဖြစ်တယ်အဲ့ဒီလိုတွေဖြစ်တယ်နောက်စာအုပ်လေးတုပ်ဓာတ်ပြချင်းတယ်ဒီစာအုပ်ကတော့ The Mind Illuminated ရေးတဲ့ပုဂ္ဂိုလ် John Yeats ဆိုတာပါမောက္ခအိတ္တယောက်သူနဲ့တွဲရေးတာက Matthew Immergut နဲ့ Jeremy Graves ဆိုတာသူတို့ကပါရဂုဘွဲတွေရတာတယ်သူတို့ရထားတဲ့ပါရဂုဘွဲကစိတ်ပိုင်းပညာနဲ့လည်းပတ်သက်တယ် Neuroscience ဆိုတာဥနောက်ပိုင်းဆိုင်ရာနဲ့လည်းပတ်သက်တယ်။နောက်ပြီးတော့သူတို့ကထေရဝါဒဗုဒ္ဓဘာသာနဲ့မဟာယာနဒီတိဘက်ဗုဒ္ဓဘာသာကိုချမ်းချမ်းသာသာလေ့လာပြီးတော့ကိုယ်တိုင်လက်တွေ့သုံးတယ်။ဒီမှာဘာလေးရော Accomplished Meditation က Integrating Buddhist Wisdom and Brain Science ဗုဒ္ဓဘာသာတရားထိုင်ပုံထိုင်နည်းနဲ့ဥနောက်လေ့လာတဲ့တဲ့ပင်ပညာရဲ့နှခုကိုပေါင်းဆက်ပြီးတော့ရေးထားတဲ့စာအုပ်ပါ။စာမျက်နှာ139ဒါလေးဖုံးရင်နည်းနည်းလေးဟိုအမြင်နေနဲ့ပြောပြချင်တယ်။သူမှဟိုပုံလေးလေးသုံးခုပြတယ်။အင်္ဂလိပ်လိုနည်းနည်းဖတ်ပြပြီးတော့မြန်မာလိုဘာသာပြန်ပြပုံစံတစ်ခုကတော့လူတယောက်တရားထိုင်နေတယ်။နောက်ပြီးတော့သူ့ရဲ့
စိတ်ထဲမှာဒီတိမ်လို့အပေါ်ကမိုးတိမ်လို့မောင်မနေတဲ့တိမ်တွေလွမ်းနေတယ်ရေးထားတာဘာရေးထားလဲဆို memories and disturbing emotion from unconscious mind can well up into consciousness မသိစိတ်ထဲမှာတူလောင်ထားတယ်မှတ်ဉာဏ်ဒီနောက်ပြီးတော့စိတ်ခံစားမှုတွေအဲ့ဒီမသိစိတ်ထဲနေပြီးတော့သိစိတ်ထဲကိုသူလာပြီးတော့လွမ်းတတ်တယ်ဒီနေရာမှာစိတ်တပညာဗေဒပညာဒါမှမဟုတ်အပိဓမ္မာနေနေပြောရင်မတိစိတ်ဆိုတာကဒါအတိတ်ကနေပြီးတော့ဘုံတို့တိဆောက်ထားတဲ့ဥစ္စာတိစိတ်ဆိုအခုလက်ရှိပြစ္ဆုတ်ပံစိတ်အခုလက်ရှိပြစ္ဆုတ်ပံတွေးနေတဲ့ဟာတွေကိုတဲ့ဘသူကလာပြီးတော့အုပ်ဆိုးတတ်တုံဆိုအတိတ်မှာမိမိစုထားတဲ့မှတ်ဉာဏ် memory တွေအတိတ်ကမှတ်ဉာဏ်တဲ့အကြောင်းလေးနောက်ပြီးတော့ disturbing emotion စိတ်ကိုအနှောက်အယှက်ဖြစ်စေတဲ့စိတ်ခံစားမှုတွေဒါကတခုသူတို့သူတွေနားထဲမှာရှားဖို့တွေ့ရှိထားတယ်နောက်တစ်ခုက when something becomes too strong to disregard make it your meditation object တော့ဘလို့ကင်တွေရမှာတော့ဆိုရင်ဒီမတိစိတ်ထဲကနေပြီးတော့ပေါ်လာတဲ့အတိအတိမဟုတ်ဒီဒီ memory is အတိတ်ကဖြစ်ရအတိတ်ကဖြစ်ရနောက်ပြီးတော့စိတ်ခံစားမှုအဲ့ဒီစိတ်ခံစားမှုတွေသူအားကောင်းလာတယ်ဆိုရင်သူတို့ကိုတရားအာယုံနေနဲ့သဘောထားလိုက်ပါဒီနည်းအပြင်ပြောမြင်စိတ်တ ानु ပတနာမြင်နေဆိုရင်အတိတ်အကြောင်းကိုပြန်မြင်နေဆိုရင်မြင်နေမှတ်ပါအတိတ်ကိုအတိတ်အကြောင်းပြန်တွေးမိပြီးတော့စိတ်ထဲမှာဟိုထောင်းကနေတောသားဖြစ်တယ်ဆိုရင်တောသားဖြစ်နေတယ်လို့မှတ်လိုက်ပါဒါစိတ်ဓာတ်ဥပဒနာနံပါတ်3ညတော့ don't resist but acknowledge allow and accept it as a hidden part of yourself ပေါ်လာတဲ့အတိတ်ကအကြောင်း memory အတိတ်ကပေါ်လာတယ်ဒါမဟုတ်ဤမတိစိတ်တည်းနေပြီးတော့ပေါ်လာတဲ့စိတ်ခံစားမှုအဲ့ဒီစိတ်ခံစားမှုတွေကိုသွားပြီးတော့ resist မလုပ်နဲ့ resist ဆိုတာကသူတို့ကိုသွားပြီးတော့ဒီတုံးမထုတ်နဲ့သူတို့ကိုသွားပြီးတော့လည်းမဖုံးဖိနဲ့သူတို့ကိုလက်ခံပါတရားတိုင်တဲ့အခါမှာအတိတ်ကအကြောင်းပေါ်လာစဉ်နဲ့ကြားတယ်ကြားတယ်မြင်တယ်စိတ်ညစ်တယ်စိတ်ညစ်တယ်စိတ်ဆိုးတယ်ကြောက်တယ်အဲ့ဒီလိုဟိုအတိတ်ကအကြောင်းတွေနောက်သူတို့ ਨੇ ပတ်သက်နေတဲ့စိတ်ခံစားမှုအကြောင်းတွေကိုအဲ့ဒီလိုမှတ်ခိုင်းတယ်ထွက်မပြေးနေအဲ့ဒီမှတ်ဉာဏ်တွေနောက်အဲ့ဒီစိတ်ခံစားမှုတွေ ਨੇ လည်းပဲဟိုကသွားပြီးတော့ရံမဖြစ်နေfight and flight ဆိုတာတစ်ခုကပြန်ပြီးတော့ရန်ဖြစ်တယ်မကြိုက်လို့နောက်တစ်ခုကတော့မကြိုက်လို့ထွက်ပြေးတယ်အဲ့ဒီလိုမလုပ်နဲ့အဲ့ဒီလိုလုပ်မဲ့အစားသူတို့ကိုလက်ခံတယ်အဲဒါကြောင့်နာတဲ့အခါတရားထိုင်ကနာတယ်ဆိုရင်နာနေတယ်ကျင်းနေတယ်ကျင်းနေတယ်အဲ့လိုပါကြောင့်မှတ်တာတော့ဆိုတော့ကျင်းတဲ့ဝေဒနာနဲ့သွားပြီးတော့ရန်မဖြစ်ဘူးရန်ဖြစ်တယ်ဆိုတာဘာနဲ့ဖြစ်တယ်ဒေါသနဲ့ဖြစ်တာနဲ့ဘာနဲ့ဖြစ်တာတို့ဒေါသနဲ့ဖြစ်တယ်ဝေဒနာကိုဒေါသနဲ့တွားပြီးတော့ကင်တွယ်လို့ဒီဝေဒနာပို့ပြီးတော့ဆိုးရုံအဆိုးရွားရုံပဲရှိတယ်ရုပ်ဝေဒနာနေပြီးတော့ဘာဝေဒနာဖြစ်သွားစိတ်ဝေဒနာဖြစ်သွားတယ်ဘာတိုးလာတော့စိတ်ဝေဒနာတိုးလာတယ်ဘာတိုးလာတော့စိတ်ဝေဒနာသူငကိုအရှိတာကရုပ်ဝေဒနာအဲ့ကြားထဲမှာကိုကပါထပ်ပြီးတော့ဆောင်းလိုက်တော့စိတ်ဝေဒနာထပ်ဆောင်းလိုက်တယ်ကြည်တာဒေါသနဲ့ကြည်လို့ဒါကြောင့်ဒေါသနဲ့မကြည်နဲ့မေတ္တာနဲ့ကြည်ပါနောက်ဆုံးပုံက let it be until it goes away then return to the meditation object with stable attention and a calm mind အတိတ်ကပေါ်လာတဲ့
အရေးတည်အတိတ်ကပေါ်လာတဲ့အတိတ်အကြောင်းတွေတရားထိုင်တဲ့ခါမှာပေါ်လာတယ်ဆိုရင်သူတို့နဲ့ရန်လည်းမဖြစ်နဲ့ထွက်လည်းမပြေးနဲ့ crown ကနံပါတ်3အဲရုပ်ပုံကပြောတယ်အခုကကြတော့ဘာပြောတာလဲဆိုတော့အဲ့ဒီရုပ်ပုံတွေအဲ့ဒီစိတ်ခံစားမှုတွေကိုသူအရှိကိုရှိတိုင်းတည်တိုင်းထားပါတဲ့ကြည့်အောင်မကြည့်တာသိအောင်မသိတာကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးမိတ်နဲ့တိုင်းဆိုအကောင့်အဆိုးမဝေဖန်နဲ့ဒီတိုင်းပဲသိအောင်ပဲသိတာဒီတိုင်းဆက်ပြီးတော့ကြည်နေတယ်ဒီလိုဆက်ပြီးတော့ကြည်နေတယ်အဲ့လိုဆက်ကြည်တာကိုအနုပတနာလို့ပါဠိလိုခေါ်တယ်ဘယ်လိုခေါ်တော့အနုပတနာစိတ်ကိုအစင်တစိုက်စိုက်ပြီးတော့ကြည်နေတာကိုတော့စိတ်တနုပတနာအဲ့လိုကြည်လိုက်လို့စိတ်ထဲမှာပေါ်လာတဲ့အတိတ်ကအကြောင်းတွေသူ့အတူပြောင်းသွားရင်အဲ့ဒီအချိန်မှကျတော့ meditation object ဆိုတဲ့တရားအာယုံထွက်လေဝင်နေဖြစ်ဖြစ်ဖောင်းတာပိန်တာဖြစ်ဖြစ်အဲ့ဒီကိုပြန်သွားပါ stable attention calm mind ဒီငြိမ်တဲ့စိတ်နဲ့မူလအာယုံကိုပြန်ကြည့်ပါအင်္ဂလိပ်လိုရေးတာစာအုပ်ကြီးရလဲအထူးကြီးပဲစာမျက်နှာပေါင်း496ရှိတယ်ဒီစာအုပ်လေးတွေကိုယူလာပြီးတော့လာပြတာတခြားကြောင့်မဟုတ်ဘူးဘုန်းကြီးကနိုင်ငံမှာနှစ်29နှစ်တာနာပြုနိုင်ငံမှာဗုဒ္ဓဘာသာချင်းနေဘယ်လိုရောက်နေတော့အခုသိပ္ပံပညာနဲ့ဗုဒ္ဓဘာသာတရားနှစ်ဖက်စလုံးသူရေနာလှုပ်ပြီးတော့လက်တွဲပြီးလူတွေအကျိုးပြုလုပ်ငန်းလုပ်နေတယ်မြတ်စွာဘုရားကပြီးခဲ့တဲ့နှစ်ပေါင်း2600ကျော်တုန်းကမိမိရဲ့ဆဲထဲမှာရှိတဲ့အကြောင်းအရာတွေနောက်ခန္ဓာကိုယုတ်ခန္ဓာကိုအဲ့ဒါတွေကိုသူရေနာဆန်းဆန်းဒီတမာတမကြကြဟိုဘက်ဒီဘက်မလိုက်ပဲနဲ့မရင်းရံပဲနဲ့အဲ့ဒါကိုသူရေနာပြုကြည့်ခဲ့အနုပတနာဆိုတာကသူရေနာဆန်းဆန်းကြည့်သူရေနာဆန်းကြည့်အခုခေတ်မှာတိတ်မှန်ပညာထုံကားတဲ့ခေတ်မှာ EEG ဆိုတဲ့စက်တွေရှိတယ်အုံနောက်ကိုဒီလိုဓာတ်ပုံရိုက်လိုက်တယ်ဆိုရင်တစ်မိနစ်အတွင်းရိုက်လိုက်တဲ့ဓာတ်ပုံနဲ့သူကဓာတ်ပုံပေါင်းထောင်ကြီးဖက်လာတယ်အဲ့တော့တရားထိုင်တဲ့အခါမှာနိုင်ဝက်တရားထိုင်နေဆိုရင်နိုင်ဝက်ပဲချိန်မှာတော့ဖြင့်စိတ်ကဘယ်လိုဖြစ်လို့အုံနောက်ကဘယ်လိုပြောင်းသွားလဲဆိုတော့အဲ့ဒီစက်တွေကတည်နေတယ်။ဒီစက်တွေကတည်နေတယ်။ဒီနေ့တော့ဒီစာအုပ်လေးနှုတ်ပဲယူလာတာ။နောက်တအုပ်ကိုတော့ဟိုနေမျက်နှာဖုံးတော့ပဲပြပြီးတော့နောက်တအုပ်ကိုတော့တမျက်နှာတော့ပဲအကုန်လုံးပြောမယ်ဆိုတော့မိုးလင်းသွားမယ်မိုးလင်းတာဒါကြောင့်ဒီအတိတ်ကအရေးအလွန်မိုးခံရတယ်ဆိုရင်မိမိကအတိတ်ရဲ့တရားခံဖြစ်နေတတ်တယ်နိုင်ငံတကာကဲအင်္ဂလိပ်ကမြန်မာပြည်ကိုဘယ်လိုလာပြီးတော့ဖြည့်ဆည်းတယ်ဘာညာတာတွေဟုတ်တာတော့ဟုတ်တယ်လာဖြည့်ဆည်းတာဟုတ်တယ်ဒါပေမဲ့သူတို့ကမကျင်တဲ့စိတ်နဲ့သူတို့ကမုန်းတီးတဲ့စိတ်နဲ့အင်္ဂလိပ်စာမတင်ရဘူးပြောရခါကျတော့နိုင်ငံမှာသွားပြီးတော့တာနာပြုတာတော်တော်များများအင်္ဂလိပ်လိုမပြောတယ်နောက်ပြီးတော့ဒီလိုသူရိနာတကယ်လုံမယ်ဆိုတဲ့အခါမှာလည်းပဲကိုအဲ့ဒီသူရိနာလုပ်ငန်းတွေမပါနိုင်ဘာဖြစ်လို့အင်္ဂလိပ်စာမတင်နဲ့လို့ပြောတော့အင်္ဂလိပ်စာသင်တာဝီနီမားသလားမမှားဘူးငါ့ဆော့ဖရားရဲ့စည်းကမ်းကိုဖောက်လားမဖောက်ဘူးမဖောက်ပဲနဲ့ဘာလို့မတင်နဲ့လို့ပြောတော့ဆရာဆက်ဆက်ကအရင်တော့ဘုန်းတို့ငယ်တော့ဆိုတင်လို့မရဘာလို့မတင်နဲ့လို့ပြောတော့ဆိုအတိတ်ကအရေးအတိတ်ကစိတ်ခံစားမှုရိတ်ကလွမ်းနေလို့အဲ့လိုလွမ်းရင်ဘုန်းတို့မှာ lost generation ဆိုတာကအင်္ဂလိပ်စာမတတ်လို့ပြိတ္တကသုံးပုံတွေကိုသူများတာဘာသာမြင်တာကိုကဘာသာမပြန်နိုင်ဘူးသူများပါတံပြန်နာတာမန္တလာမားတာအဲ့ဒါလည်းကိုယ်ကမသိဘူးဗုဒ္ဓသာနာကိုကပါနှံ့အောင်
ပါဏာပြုတဲ့နေရာမှာခြေဒီဒီအကျိုးအခံတွေလို့ဖြစ်နေတယ်။ဘယ်ကနေလာတော့ဆိုတော့အတိတ်ကစိတ်ခံစားမှုအရေးကအတိတ်ကနာကျင်မှုတွေအဲ့ဒီနာကျင်မှုတွေရှိတာတော့ဟုတ်တယ်။အဲ့ဒီနာကျင်မှုတွေနာကျင်မှုမဖြစ်စေဘဲနဲ့နာကျင်နာမှုဖြစ်အောင်ဆိုရင်မြတ်စွာဘုရားကမှန်ကန်တဲ့အမြင်တမာတွေရှိရတယ်။မှန်ကန်တဲ့အမြင်နေပြီးတော့မင်္ဂန်တဲ့အမြင်ရှိရင်တဲ့ဒေါသမဖြစ်တော့ဘူးအဝိဟိန္ဒသင်္ကပ္ပအကျမ်းမဖက်တော့ဘူးအပြပါရသင်္ကပ္ပဖြတ်လို့ဖြည့်စီအတွေးတွေမဖြစ်တော့အဲ့ဒီလိုဖြစ်ပါတယ်တဲ့ဒါမက္ကင်ရှိပါတယ်မှာပါတဲ့မက္ကင်နှစ်ပါးရဲ့နောက်ပြီးတော့အနောက်တိုင်းမှာအခုလက်ရှိဖြစ်ပေါ်နေတဲ့သိပ္ပံပညာရှင်တွေရဲ့ဘုရားတရားတော်အပေါ်မှာစိတ်ဝင်စားမှုအဲ့ဒီဟာလေးတွေကိုဒီနေ့ညဘုရားကအချင်းချုပ်ပြီးတော့လာပြောပြတာဖြစ်ပါတယ်အချင်းချုပ်မယ်ဆိုရင်တော့အတိတ်ကိုနာကြီးနေသေးတယ်ဆိုရင်အဲ့ဒီအတိတ်ကမိမိသွားရာမိမိလှုပ်လှုပ်ရာနေရာမိမိတွေးရာမိမိပြောဆိုရာအဲ့ဒီဟာအားလုံးကိုလိုက်ပြီးတော့အရေးမိုးကြီးအရေးမဲကြီးနဲ့မိုးနေပါတယ်အဲ့ဒီအရေးမဲကြီးအမ်ပျောက်သွားအောင်လှုပ်တဲ့ဤကိုဝိပဿနာဒီကျေဝိပဿနာလို့ဒီဗုဒ္ဓရဲ့တရားတော်ကအကုန်လှုပ်ပေးနေပါတယ်သစ္စာ၄ပါးလမ်းစဉ်လို့ခေါ်ပါတယ်သစ္စာ၄ပါးလမ်းစဉ်ဝိပဿနာလို့ခေါ်ခြင်းလည်းရတယ်သစ္စာ၄ပါးလမ်းစဉ်လို့ခေါ်အဲ့ဒီသစ္စာလေးပါးလမ်းစဉ်တိုင်းလိုက်တယ်ဆိုရင်တော့အတိတ်ကအရေးဖြစ်တဲ့ဒီနာကြီးမှုတွေပျောက်သွားတယ်တဲ့အတိတ်ကိုကြည်ပြီးတော့အသိဉာဏ်တွေပဲဖြစ်တယ်အဲ့ဒါကိုကျတော့ပုပ်ပေနိဝါဒနုတ္တိဉာဏ်လို့ခေါ်တယ်နာကြီးမှုတွေမဖြစ်တော့မဖြစ်တာကိုတော့အာသဝေခယဉာဏ်လို့ခေါ်တယ်အဲ့လိုဖြစ်တဲ့အခါကျတော့အတိတ်ကိုလည်းနားလေတယ်ပြည့်စုံမှလည်းနားလေတယ်အနာဂတ်ကိုလည်းနားလေတယ်မိမိကိုလည်းနားလေသူတော်ကိုနားလေအတွင်းကိုလည်းနားလေအပြင်လည်းနားလေအိဇတဘဟိတအဲ့လိုနားလေတာတော့ဒိဗ္ဗစက်ကုလကိုအဲ့ဒါပုဒိအာလို့ခေါ်ပါတယ်။ဒါကြောင့်အတိတ်ကစိတ်ခံစားမှုအရေးတွေဖြစ်ရှင်းနိုင်ကြပါစေ။မြတ်စွာဘုရားဟောထားတဲ့မဂ္ဂင်ရှိပါတရားတော်နဲ့အတိတ်ကအရေးမဲကြီးစိတ်ခံစားမှုကြီးအရေးမဲအနေအရေးမဲကြီးနဲ့တူတယ်စိတ်ခံစားမှုတွေကိုဖြည့်ရှင်းနိုင်ကြပါစေဖြည့်ရှင်းနိုင်ပြီးတော့နေစဉ်ဘဝမှာမိမိရဲ့တဏ္မာယောမိသားစုရဲ့တဏ္မာယောအိမ်တွင်အိမ်ပကိုတွင်ကိုပရက်ွက်တွင်ရက်ွက်ပမြွေတွင်နောက်မိမိရဲ့မြို့သူတို့ဘာရဲ့မြို့နောက်ပြီးတော့ပြည်တွင်ပြည်ပနေရာတိုင်းမှာငြိမ်းချမ်းရေးတည်ဆောက်တဲ့ပုဂ္ဂိုလ်များဖြစ်ကြပါစေ။